ဒီလိုဆိုရင်ဓမ္မမစ်စေပေါင်းလို့ခင်ဗျာမကြာမီချိန်အတွင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှာကြီးမှုကျင်းပသည့်နှစ်သိက်ကိုအစုတော်ဓမ္မသဘင်ကိုရုပ်တန်လိုက်အတီးတီးမှထုတ်လွှင့်ပြသတော်မူဖြစ်ပါသည်တို့ဖြစ်ပါ၍မိမိတို့အင်ကြီးအတွင်းရုံးပြင်တံပြားဆက်အတီးတီးတို့ပဲမိသားစုဓမ္မဘွဲဖြစ်နိုင်ဦးနိုင်ရေးနေရာယူပေးကြပါယံတာနာကျိုးမြော်၍နှုတ်စအပ်ပါသည်ခင်ဗျာ ဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့ခင်ဗျာကာလေနဓမ္မသဝနံအိတံမင်္ဂလမုဒ္ဓမံဟူသောမင်္ဂလာတုတ်လာဒေသနာတော်နှင့်အညီတင့်တဲ့ဆရာဘတ်တော်အချိန်ကာလခါသမယမှာမြတ်ဗုဒ္ဓ၏တရားဒေသနာတော်များကိုနာယူမှတ်သားကြီးညိုပူဇော်ခြင်းသည်ကောင်းမြတ်သောမင်္ဂလာတရားပဲဖြစ်ပါတယ်အခုလိုနှိဥ်ကာလအခါသမယမှာမြတ်ဗုဒ္ဓ၏တရားဒေသနာတော်များကိုနာယူမှတ်သားကြီးညိုခြင်း ဓမ္မပူဇာပွဲကြီးကိုဆင်ကျင်းပါပူဇော်ခြင်းသည်မြတ်ဗုဒ္ဓ၏လမ်းညွှန်ချက်နှင့်အညီကျင့်သုံးနေထိုင်ခြင်းလည်းဖြစ်ပါတယ်။သဗ္ဗဒါနံဓမ္မဒါနဇိနာတိတရားအလှူတော်သည်အလှူအလုံးကိုအောင်မြင်ပါလေ။အလှူအလုံးထဲမှာတရားလှူတော်ကအမြတ်ဆုံးအကောင်းဆုံးပဲဖြစ်ပါလေ။သဗ္ဗရတ္တံဓမ္မရတ္တောဇိနာတိ မြတ်ဗုဒ္ဓ၏တရားဒေသနာများကိုလိုက်နာမှတ်သားကြီးညွတ်ပူဇော်ရခြင်းကြောင့်အသင်္ဆန်းတရားတော်များကိုကြားနိုင်ရခြင်းဓမ္မဘုဒ္ဓတာများတိုးပွားလာခြင်းတရားဓမ္မနှင့်ပတ်သက်၍ယုံမှန်တန်တရားကင်းပျောက်ခြင်းအမြင်မှန်တပါတိတိရရှိခြင်းစိတ်ဓာတ်ကြည်တဲ့ခြင်းဤဟုသောအကျိုးတရားငါးပါးတို့ကိုရရှိခံစားနိုင်ပါသဖြင့်မြတ်ဗုဒ္ဓ၏တရားဒေသနာတော်များကိုနာယူမှတ်သားကြီးညွတ်ပူဇော်နိုင်ကြပါယံ ကာလိတဒါနာဒီတိဟုသောမြတ်ဖရာဤဒေသနာတော်နှင့်အညီအချိန်ကာလနှင့်လျော်ညီစွာလှူဒါန်းခြင်းထို့သို့လှူဒါန်းခြင်းသည်ကာလဒါနာမိပါれယခုကဲ့သို့နှစ်သိက်ဥကိုမြတ်ဗုဒ္ဓဖရာရှင်ဤတရားဓမ္မဒေသနာတော်များနှင့်ကြီးညိုပူဇော်ကြသောဓမ္မပွဲကြီးမှာစလို့ဒီသာကျွမ်းဝေးလှူဒါန်းကြခြင်းသည်လည်းအခါတိသဖြင့်လှူဒုံလင့်ချင်းတဲ့ကောင်းကျိုးရဟုသောစကားတော်အရမိမိအလိုရှိသောအချိန်ကာလများမှာအလိုရှိသောကောင်းကျို
ในเด็กกูที่อาลูโรดมาดเป็นบ่อยมาเฟ่เฟ่ก้าดูอาจารย์นั่นนี่อาเพียงป่าวเองส่งเอกยาตัววิอาวุสักกูดูเสียมีดีว่าตั้งแต่เสร็จสนัยใส่ตาเมียจีจีเลนสีเจียงโยยยุบกายเมียชั่วโมงหลับไปเจียงนายโยกามียาเก่งเสียงสาตัวจูดียาเมียกูมาเลี้ยงมาตุยยาสีขันจามาพิจารณาเจียงนิ่งเฉยเลยทีเดียว
ยินดีเนี่ยพี่อาร์ดีดนอร์มยาวหัวใจชิบินอมุงิเสาร์พี่อาร์กันรู้จิตรอเชียงตั้งก้ามานาก้าเอาไปอุกขะอภิริษามาราชากรุปมอเสาร์พี่อาร์ยิบพี่ปาร์เลยยาคุตัดดอกกุ้งเจ็ดวารอคนเจ็ดวารอชิโรมุบีพี่เดเสาร์พี่อาร์ยิบทิรุปัดยิ่งกูพัจจาพี่อาร์ยิบขึ้นมาเสาร์พี่อาร์ยิบทั่วเหนือกุ้งเจ็ดคุณเนี่ยตอนนี้ล่าสันสันเลี้ยตอนนี้ล่านี่เป็นมันนี่ตั้งดีใจจีตั้งดามยูเนี่ย จะไปอยู่ไหนเขมรดีอุปโภคเมรดอยตักดูมามิชูตั้งเสียงพ่อแม่หนูมุกเก็บอะไรทั้งตัวงาคุณเนี่ยว่าจะล่าสัตว์เนี่ยตั้งเรื่องนี้ด้วยเสียดามเนี่ยพี่กูยอมสิเก็บไปทั้งตัวจะเสียไปจะบูรณาสร้างเสียตั้งเรื่องนี้ด้วยตั้งดามยูเนี่ยจะไปอยู่การเมียเจ้าเสียรอบัดดาดาตบีตากูอุปเสียไปเขมรดีเมรดอยพิเศษนุกาวขันยูกามิมยาตัวยามพี่กูยอมดูมุกเก็บอะไร บ่มาเสด็จพี่อาจีฮะแต่จากที่อาสาเดินนั่งกูท่านตัวสิริกุณเนี่ยเดินละก้าวแต่จากที่อาธรรมศรีอาวัดตันละก้าวเวกูท่านตัวสังฆากุณเดินละก้าวละก้าวเนี่ยมาเป็นตานาจ้าตีริปวราธรรมศรีอาปาลีติโรมณีเวกูยาสิเก็บอะไรมันเนี่ยแต่กูมาเฮียจ้าเวกูท่านตัวสิริกุณเนี่ยเป็นยาสิเก็บอะไรสารพี่อาจีตาบิสุเกตโตจามยากรอ ในนั้นตอนนั้นเว้นจังที่บิดาก็ปารีพระจังหยงมาอุลาสราจังยี่เอฟเฟ่ประโยคก็ติดดีนิกเกจังที่ริอาบารานับที่บันนี้ที่บิดาก็ปาราซิกังปุษาวุตสนาจังที่บิดาก็ปาเสกปุษาวุตสนาจังที่บิดาก็มหาวาสุลาวาปริวาปุษาวุตสนาจังลุกเชื่อปารีอาทุกท่านพี่ยุสุรมุกติจังอารม เสาร์เช้านั้นเนี่ยเปรียบเทียบอยู่แต่ก็ว่าลงมาอยากกู้แต่เอาอาโก้อาดาพี่นี่ยาดีเอาอย่างไม่ปารีรองอาจารย์เนี่ยถ้าอย่างไม่ปารีรองอาจารย์ดูกูเอ็งเรียกบาดาพี่พี่ดูแกจะไม่พี่ปารีเสาร์พี่ลูกค้ายาสิรมุกเกลือปวดใจดมยากรอเอ็งก็มาปานิดาเปรียบกูทั้งกู้จะกู้จะดูคนเห็นแล้วก็ทั้งกู้จะกู้เห็นมาดอเอ็งก็มาปานิดาเปรียบกูยาสิเก็บอะไร นั่นท่านเอาเหตุผลเอกามาตั้งมาสอดีกับที่จะนั่นท่านกู้เหตุผลอภิเดษาเอกามาตั้งมาสอดีกับเพื่อกูจะขันยาสิเกตีนั่นท่านนั่นเสร็จตะคุณเนี่ยมาโรอภิเดษามาราชากรุเพื่อกูจะขันยาสิลงมือแก่บาลีนั่นท่านต้องเหตุผลยังอุตตรดุมาปีชีดาวดาเพื่อกูสารพิยาสักการชุดังแก่บาลีสารพิยาจีฮะท่านต้องยาสักเจ้าคนมาใส่ แต่ขีนารามาพิจารณาได้เนื้อจังเวียนไงล่ะจีเสียปริยดีสาวิมยาเนี่ยธรรมสิยาดังเสียปริยดีสาวิมยาโกซาเดนาทวิมยาเต็นจ้าปุชาปิโรมุเกบาลเลยซาเดนาดังติงาจุนเลยอาสามาสงเตียงซาดะเตงนาซาเดมุมยาโกมังกังก็มุสิยตัวตามวิญญาณบิดกาสาวิมยาโกนั่นเสียงเป็นเสียงบิเกบาลเลย ท่านกูอาศัยเป็นเนี่ยฟิฟอร์ไรล่าที่เนี่ยด้วยปัตมาจิงไก่หม้อตัวตั้งก็สีเวจีด้วยมูลาตั้งก็วิ่งทางช่องเส้นฟ้าด้วยยุ่ยขยันยุ่ยตอนเราตั้งชื่อที่แบบยังไปดูงานยากูส่วนจังจะมาสมัยตรงมุกเก็บอะไรสารพิจารณาที่ท่านกูอาศัยเป็นเนี่ยมีหลานสัตว์เลี้ยงด้วยปัตมาจิงไก่หม้อตัวตั้งก็สีเวจีมาตั้งก็เอาไปที่เส้นกูเพื่อที่ นั่นก็เราบูตั้งก็วิ่งทางสารพิจิตรวิจัยขยันพี่นั่นก็เราบูรูพี่เสียรอตาเวนทั้งสองแก่บาลีสารพิจิตรนั่นเท่าแต่เสียบินเนี่ยคือเรื่องนั้นเสียนิดเดียวนั่นก็ตั้งก็มานะอภัยด้วยจูเรื่องเสียพี่แล้วก็นั่นเท่าแต่เสียบินเนี่ยอยู่แรงละเสียนิดเดียวจะเนี่ยที่โอเคได้สารพิจิตรแล้วก็ตาหน้าตรงมีอาวุธสามเดือนมึงจะสิบาลีสารพิจิตรปริยัติดามะกะ ปริปัดินเนี่ยปัตย์อยู่เลยส่วนนั้นเสียรอมีเนื้อตัวเสียรอมาสิสารุทันเวนิดีจ้าจะขันยุ้ยบัดนาเตียมีอัตุรมุกเก็บอะไรสารพิยาอีกคู่เลยสิเตรียมตัวนิสัยจังได้ก็รอมันได้ดีใจมาเอามีมิวเน่ผมมองจังได้พิจารณ์เตรียมใจเย็นนิคงเชื่อไปเลยขมิ้น แต่ยาเช็คเอง ตัวเราจะทำไม่สิบบ้างหรือเปล่ามาจามีเชิงด้วยยังได้ดีใจสู้อาเฟ่มาจิ้มจิ้มบาดีนี่ตัวกูรู้เราจะมาทำเป็นกูยกตัวนายที่ดีมาทุเรียนพิจารณาเรามีพิบารีตัวพิบารี
Mimido Inga Dwin, Jumbi Tamia Didi Uwe, Mizazu Tamabwe, Nayo Naye, Niayu Bija Bayan, Tana Jumio Yui, Noda Abadi Kumia. The Achekin, Tulos and the Mamisi Bolokia, Skynema Yagu Tifia Tolokuzoi, Skyne Boda Yotan Lai, Ma Bori Yotan Lai. ဖို့ကျုံတီဝီယုတ်တန်လိုင်းတို့မှာယခုထုံးလင်းပြသနေပါသောရောင်တိုင်းဒေသကြီးအစိုးရအဖွဲ့မှာရင်းမှုကျင်းပသည့်2022ခုနှစ်နှစ်တကူတရားလူတော်ဓမ္မတပင်အခမ်းအနားစီစဉ်ကိုကြီးစုနာယုကျင်းညွှန်းနေကြသောဓမ္မမိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ခါကြောင်းကြပါစေ။ယောဂအန္တရာယ်ပြည်သူတို့မှာကင်းဝေးကြပါစေ။သူတို့ကောင်းတရားများကျင့်ကြံပွားများအားထုတ်လို့ခီးရောက်ကြပါစေလို့ဓမ္မသခင်ကျင့်ပါရေးကော်မတီကိုစား
ကျေးဇူးတော်ရှင်အဘိဓိဇမဟာရထဂုရုအဘိဓိဇအေကမ္ပါတဏ္ဍပါဇောတိကနိုင်ငံတော်တန်ခါမန္တကအဖွဲ့ဥက္ကဋ္ဌဆရာတော်ဗမောဆရာတော်စေတုမြတ်ကြီးပဲဖြစ်ပါတယ်ဆရာတော်ဖျားဓမ္မပလင်တဲ့ဝဲသရဲတုံနေပြီဖြစ်တော်ကြောင့်ဓမ္မတပင်ကိုယခုပင်စတင်တော်မူဖြစ်ပါတယ်ခင်ဗျာဒီနေ့ညဓမ္မသင်ပြီးပထမဦးဆုံးနေ့တွင်တရားဒေသနာတော်များဟောကြားခြင်းတော်မူပါဗျာအစစ်စင်တဲ့နမောတတဖျားရှိ
ธรรมะตะเป็นจุตติยานุผิดบาติพะยาอสิเสนเตยนะโมตัตตะ 3 นิยุสุยธรรมะตะเป็นพุ่นเลียนผิดบาติตุภิบายุเจตุรอศีลังฆารอศีลตุมะญาณเนี่ยธรรมะมิสุยปองนุกะนะโมตัตตะพะยาชิโกกาถา 3 นิยุสุยธรรมะตะเป็นพุ่นเลียนไปบายังต้องมาชอดบาติพะยานะโมตัตตะภะคะวะโตอะระหะโตธัมมะตังโฆกะตะ Namo Dada Bhagavato Namo Dada Bhagavato Arahato Namo Dada Assistant Naya, Sarapyatama, Nava Dida, Kang Sodi Dan Pibadi, Topi Baiwe, Dia Chicken, Draw the Mamiswe, Pondo Kimia. ကျွန်တော်တို့တွေယခုလက်ရှိရထားကြတဲ့ဘဝတက်တန်ကုံဆုံးပြီးတည်တော့နောက်တာဘဝပေါင်းတသိန်းကျော်လို့တောင်းမှတည်ခြင်းတစ်ခါကျွမ်းဝခဲ့တဲ့နောက်တာဘဝပေါင်းကဘာတသိန်းလောက်ကျော်လို့တောင်းမှတည်ခြင်းတစ်ခါကျွမ်းဝခဲ့တဲ့ဖရာတိတော်အမြတ်ဆုံးရတနာတရားတိတော်အမြတ်ဆုံးရတနာတန်ခါတိတော်အမြတ်ဆုံးရတနာထို့ကျွန်တော်တို့မြတ်သုံးပါးတို့ကဥဋ္ဌေထားကြပြီးတည်တော့ယနေ့ညတရားဒေသနာတို့များကိုဟောကြားခြင်း
ဒီပတ်ဒီကုံတို့ကိုအောင်ပြုကျင်စောရာတရားပွားများကြကာဩကာသာကတော်ကျိုးဖြင့်ညီညာဖြားဖြားကျွန်တော်များပြန်လူရှိခိုးကြပါသုလားခင်ဗျာ Yeah, it's not.
เทียเตียตังหาเยรณามะดุอาอยุติญญานุเลสุโมยิชะโกปูโซภูญโญมานโยกะโรจาโตปะนามะกุตุกังสีรณาญัสวาภิยามุฑาติตังหาโรชิญญะอาลุเวปิสิโตโกลุราหันโตฐานะสีรณาสาวติเสเสโตทีนะสีรณะจานะอันโตธรรมตวนะ ภาวนากุตุกังสีรณะอภิญญาโตจองเวคันติยังคันติอันตระคันติจองญะคันติกิญญิลွ่นเปี่ยวกุตุมะจายอกจากุณีตาภิญฤอะตะชีจันอะเสนะจันฉันนาจีจินคงอาจีจินมุงนโกอานุโบจีจินโยคะอันตระตวตวรุมะกินวิจินสาสีโต ก้าวอยู่ฌานะบ้างเนี่ยปิสงฤจาติโกผิดจักบาสิธัมมันติตีตระณีนะทะทินสาทีลังธัมมายาสามีอนุกังกตวาทีลังดีทาเมบันติดุติยามี อหังบันติติตระณีนาทะทินสาทีลังธัมมายาสามีอนุกังกตวาทีลังดีทาเมบันติตติยามิอหังบันติติตระณีนาทะทินสาทีลัง ธัมมัญญาสามีอนุกังกตวาทีลังดีทาเมบันติยะมหาวราหมิตังวฤทธานะโมตัตตะภะคะวะโตอะระหะโตตัมมาตัมพุทธัตตะ Uraṁ naranāṁ gacchāmi, dhammaṁ naranāṁ gacchāmi, dhangaṁ naranāṁ gacchāmi. Dhudiyāmi bodhaṁ naranāṁ gacchāmi, dhudiyāmi dhammaṁ naranāṁ gacchāmi, dhudiyāmi dhangaṁ naranāṁ gacchāmi. Dhatiyami Vodhanaranangasami, Dhatiyami Dhammanaranangasami, Dhatiyami Dhanganaranangasami. Dhidharanagamanamari Bhunam. Anadi Bada Viramani Dekavdan Variyami. Anadi Bada Viramani Dekavdan Variyami. Adina Dana Viramani Dekavdan Variyami. Adina Dana Viramani Dekavdan Variyami. Kamidu Mezazara Viramani Dekavdan Variyami. Mudawada Viramani Dekavran Mariyami. Mudawada Viramani Dekavran Mariyami. Durami Raya Mizabamada Dhana Viramani Dekavran Mariyami. Durami Raya Mizabamada Dhana Viramani Dekavran Mariyami. Didarani Nada Vinsa Nijagrurma Didanaru Ganga Dwa. Abhamadi na dambadi dha. Ma bani ba shibya. Asisen ne ya. Tila khau sauri ja bini nao.
ဒီစဉ်သုံးရတရားဒေသနာတော်များကိုနားကြားရန်ဖြစ်ပါသည်တို့ဖြစ်ပါ၍ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖျားဒီပြီးတော်များအားတနာချီးမြှောက်သောအဖြစ်တရားဒေသနာတော်များဟောကြားပေးတော်မူပါယံခြေတော်ဥခိုက်တောင်းမှလျှောက်ထားပါသည်ဆရာတော်ရှင်သူမြတ်ကြီးဖျားနေသိမင်္ဂလာတရားအနေနဲ့ဘုံဘုံတို့ ဘုံဘုံစဉ်းစားထားတာကဘုံဘုံမြတ်စွာဘုရားသခင်ရဲ့စေရီတော်၅မျိုးမြတ်စွာဘုရားသခင်ရဲ့စေရီတော်၅မျိုးဆိုတော့တိဏမဓာတုစေရီတဲ့တိဏမပါတယ်လို့ဓာတုစေရီနိဏမဩဒိတကစေရီတဲ့နိဏမပါတယ် ဩဒိတကစီရီသုံးနာမပရိဘောဂစီရီသုံးနာမပါတယ်တော့ဟိပရိဘောဂစီရီလေးနာမဓမ္မစီရီပါတယ်တော့လေးနာမဓမ္မစီရီငါးနာမပါဒစီရီငါးနာမပါတယ်ဒီစီရီတော့ဘယ်နှမျိုးတော့ 9မျိုးဓာတုစီရီဥဒိတကစီရီပရိဘောဂစီရီဓမ္မစီရီပါဒစီရီဓာတုစီရီဆိုတာဓာတ်တော်တွေပေါ့ဘုရားသခင်ရဲ့ဓာတ်တော်တွေဖူးဖူးရလားဟေးမဖူးဘူးလားဟေးမဖူးဘူးဘူးဖူးပါတယ်ဖူးပါတယ်အေးဖူးဘူးရင်ကောင်းတယ်နော်အဲ ဖူးခြင်းလေဖုံမဟောဒီပဲမဲ့ဝိဇာသရဏဒံဘာနာကြောင်းဆိုတာဝိဇာသရဏကြောင်းဆိုတာဟုပဲနာကြောင်းတဲ့အဲ့ဒီမဲ့ဓာတ်တော်ကြီးရှိတယ်နော်ဓာတ်တော်ကြီးဖူးကြဓာတုစီရီဩဒိတကစီရီဆိုတာဒီအချင်းမဲ့မြလားဆင်းသူတော်တွေပေါ့ဖះဆင်းသူတော်တွေအဲ့ဒါဩဒိတကစီရီပရိဘောဂစီရီဆိုတာကတော့အသုံးဆောင်ဖះတဲ့ခင်သုံးဆောင်သွားတဲ့ သင်္ကန်းတပိတ်ပရိခရာတွေအဲ့ဒါပရိဘောဂစီရီတဲ့လေးနာမဓမ္မစီရီဆိုတာဖះဟောတာတဲ့ခုခေတ်တော့အဲစာတသံဃာနာတင်ထားတဲ့စာအုပ်ဒီနဲ့အုပ်ရီ40ရှိပါတယ်စာအုပ်ဒီလောက်လက်လုံးလောက်ထူတဲ့စာအုပ်ပေါင်းအုပ်ရီ40အဲ့ဒါဓမ္မစီရီလို့ခေါ်တယ်နော်ဓမ္မစီရီ ဓာတုစီရီဩဒိတကစီရီပရိဘောဂစီရီဓမ္မစီရီပြီးတော့ပါဒစီရီပါဒဆိုတာခြိဘောပေါ့အဲခြိခြိတော်ရာဒီဘက်ကဒီခုဒီဘက်ကခြိတော်ရာကြီးရှိတယ်ညီညာရေမဟုတ်လားအေးအဲ့ဒါပါဒစီရီပါဒစီရီဒီပြင်လည်းပဲ ဆန်တော်တွေရှိတယ်ဆန်တော်စီတီတို့ဘာလို့လဲရှိတယ်ပေါ့เนาะအဲ့ဒါလိုစီရီမျိုး၅မျိုး၆မျိုးရှိတဲ့အနေအဲမိမိတို့နိစ္ဆယနိစ္ဆယစီရီတခုခုရှိခိုးပူဇော်ကြအဲ့ဒါကိုမြတ်စွာဘုရားကတိဋ္ဌံဒီနေဘုဒေသဘိသမေစိတ်ဒီသမံဖလာ စေတောပနေတိဟေတုဟေတတ္တကိစ္ဆန္တိတုဂတိတိဋ္ဌံတိတတောတင်ရှားမြတ်စွာဘုရားသခင်ဘောနိုင်တော်၎င်းနေဘုဒေသာမိပရိနိဗ္ဗာန်ဝန်ဆောင်မှုသောအခါဓာတ်တော်စီရီတော်ဆင်းသူတော်ဘောရိဖြစ်နိုင်တော်၎င်းသမေစိတ်တေစိတ်ထာဒုမြလာတော်တမမလံဒုမြတော်အကျိုးကိုရ၏စေတောပနေတိဟေတု စေကိုကောင်းစွာဆောက်တည်နိုင်ဉာဏ်ဒီဟူသောအကြောင်းကြောင့်တတ္တသတ္တဝါတို့သည်သူကတိန်လူပြိနာပြိပမာပြိဟုဆိုသောကောင်းမြတ်သောဘုံမောအတုကိစ္ဆန္တိလာကြရောက်ကြရာကုန်၏ဟောမုန်တို့ဝိမာနဝတ္ထုပါဠိတော်မြတ်စွာဘုရားဟောတတ္တောထင်ရှားမြတ်စွာဘုရားသခင်အပေါ်၌ရှိခိုးပူဇော လှူဒါန်းတယ်တတ္တောတင်ရှားမြတ်စွာဘုရားမရှိတဲ့အခါကုလိုစီရီတော်ဓာတုစီရီဩဒိတကစီရီပရိဘောဂစီရီဓမ္မစီရီပါရစီရီတော်တွေကိုလှူဒါန်းပူဇော်တဲ့ရှိခိုးတဲ့အယုဒိပြု
အကျိုးဘယ်လိုနေလဲဆိုရင်စိတ်ထားတူရင်ကုသိုလ်ရတာချင်းတူတယ်လို့ဆိုပါတယ်စိတ်ထားတူလို့ရှိရင်ကုသိုလ်ရတာချင်းတူတယ်အတွက်ကုသိုလ်တရားနာပရိသတ်တွေမြတ်မနိုင်ငံမှာစီရီတော်တွေဘောင်ပေါအများကြီးပဲเนาะဘဂံညာဦးဘဂံညာဦးတို့ဆိုရင်လက်ဝင်ယုဒံတညာညာဘဂံဖရာဘောင်ဆိုလက်လေ 5 6 4 6 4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 
no. ကံမြောင်ဦးဒီကမန္တလေးမြို့ဆိုရဲပဲစီရီတော်ကြီးအများကြီးရှိတယ်။အဲစီရီတော်ကုမာမြမုနိဖရာတို့ကလည်းပဲညဆောဖရာတဲ့ခင်လက်ထက်နေကသွန်လောင်ထားခဲ့တဲ့ဖရာကြီး။အဲဒါလို့ကုဒီမဲ့ဟာလေစူလာမုနိစီရီဆိုရဲပဲညဆောဖရာတဲ့ခင်လက်ထက်အဲ ကိုယ်ဆိုနှစ်ပေါင်း2400ကျော်ပြီနှစ်ထောင်500ကျော်ပြီပေါ့အဲ့ဒါလို့ကြားတဲ့ဘုရားတွေတို့ရှ िख ိုးရတယ်ပူဇော်ရတယ်ဆိုပြီးတော့ဝန်တာကြအမယ်နော်ဝန်တာကြရလားဟေးအေးဝန်တာကြကဘာပေါ်မယ်အခုကြည့်လိုက်တိုင်းပြည်ပေါင်းမြောင်များစွာ190ကျော်လောက်ရှိတယ်အဲ့ဒီတိုင်းပြည်တွေရှိတဲ့အနေ ဖေနိုင်ငံမှာမြန်မာနိုင်ငံလောက်ဖရားတွေပေါ်တာမရှိဘူးတရားပေါ်တာလည်းမရှိဘူးတန်ဃာလည်းပဲမြန်မာနိုင်ငံမဲ့အများဆုံးရှိတယ်နော်တို့ဒီလိုဖရားတရားတန်ဃာယရနာထွန်းလာတဲ့ပေါ်များတဲ့မြန်မာနိုင်ငံကြီးမဲ့လူဖြစ်ရတယ်ဆိုလူတို့ကံကောင်းတယ်လို့အောက်မိကြနော်အဲအဲ့တော့မြတ်စွာဘုရားကတက်တော်ထင်ရှားဖရားမမိလိုက်ပြီမဲ့လို့ တက်တော်တင်ရှာဖရာမရှိတဲ့နောက်ဒီလိုဓာတ်တော်တွေဇေဒူတော်တို့ဆင်းသူတော်တွေရှေခိုးပူဇော်လှူဒါန်းရအတူတူပဲကုသိုလ်ရတယ်တဲ့အတူတူပဲကုသိုလ်ရတယ်နော်တို့ကုသိုလ်တွေအများကြီးရနိုင်တယ်အဲလိုခေတုံးကဘုံဘုံတို့လွန်ခဲ့တဲ့ကဘာတသိန်းနောက်တုန်းကအထာဒတိဆိုတဲ့မြတ်စွာဘုရားသခင်ပွင့်အထာဒတိမြတ်စွာဘုရားပွင့်တော့တခါတယောက်ကဖះပွင့်မီဖះပွင့်တဲ့အခါဘုဒ္ဓဘာရဒုံနဝကျုံရခဲတယ်ငါသွားပြီးတော့ဖះဖူးမယ်ရှေခိုးမယ်ပူဇော်မယ်လူတမ်းမယ်ဆိုသူသွားအဲ့ဒါသွားတဲ့အခါလမ်းကြတော့သူနေမကောင်းနေမကောင်းတာနဲ့ရွာလေးတွေကဝင်ပြီးတော့ဓမ္မယုံပေါ့ခဏတဲအဲ့ဒီပုံကခဏဈေးကခန်းနေ ဈေးကခန်းနေမှာတလူတွေကသူ့လေသူတော်ကောင်းကြီးပဲဆိုပြီးတော့ကြီးညိုကြလို့ပန်းမွန်နေလာလှူတယ်အဲ့ဒီပန်းမွန်နေကိုသူကဒီလူလေးဈေးရီပုံလေးလှုပ်တယ်ပေါ့အဲ့ဒီဆရာဆဲမှာဈေးရီပုံလေးခန်းငယ်ငယ်လေးပေါ့ပန်းမွန်နေဖြစ်ရဈေးရီလေးလှုပ်လို့ဒါဖះဘယ်ဥဒိတကဈေးရီဓာတုဈေးရီဥဒိတကဈေးရီပရိဘောဂဈေးရီအဲပရိဘောဂဈေးရီတဘောမျိုး ဒီစီရီတော်ကငါရှ िख ိုးမယ်ဆိုသူ့ဟာသူလှုပ်ထားတဲ့ဒီပန်းမွန်စီရီပန်းပုံစီရီလေးကိုရှ िख ိုးရှ िख ိုးပြီးတော့အဲ့ဒီပဲနေမကောင်းတာဆေးကူရင်မှတ်တာပဲသေးသွားတယ်သေးသွားတော့သူနတ်ပြည်ရောက်အဲနတ်ပြည်ကနေပြီးတော့အခုဒီကဘာအထိလူဖြစ်လိုက်နတ်ဖြစ်လိုက်ပြမဖြစ်လိုက်လူဖြစ်လိုက်နတ်ဖြစ်လိုက်ပြမဖြစ်လိုက်နဲ့တရားမြန်မှန်ဖြစ်လာတာကဘာတသိ အဘယ်မလာဘူးတဲ့ကဘာတသိအဘယ်မလာဘူးနဲ့လူပုံနဲ့နတ်ပုံဂျမပြုံဂျမပုံကောင်းမြတ်တဲ့ဘုံမွားတွေပဲဖြစ်ပြီးတော့ကုဒီဖုံမုန်းတို့ဘုရားလက်ထက်ကြတော့ဘုအဲသူယန္နာဖြစ်သွားတယ်တရားနာပြီးတော့ယန္နာဖြစ်တရားဘုကုလို့ဘုန်းကြီးတို့လို့အဲသင်္ကန်းဝတ်ပြီးတော့ယန္နာဖြစ်သွားတယ်ယန္နာဖြစ်တယ်ယန္နာဖြစ်တဲ့အခါကျတော့သူကရှေးရှေးဘဝတုန်းကပန်းပုံဇီရီလေးပူဇော်ပြီးတော့
Eri Gudu Ganyam Hana Pilu Molu Dugu Bopa Tubia Kurolu Name Medre Bopa Sura Bambo Tubia Sura Siri Banziri Lego Kuaku Buzo Biro Shiko Buzo Surane Edwe Eri Gudu Ganga Jubila That door ten shall pay out to the other loo, where do a good Amaro. Sitting, I'm you go, Buzo Amma. Hello, I'm like, hey. Hey, Dadu, Zeri, Dadori, she and let's Buzo. Ode the God, Zeri, Dadori, machine, you will send Udori, Mamia Muni Piano, Baribo, Ode the God, Zeri, call. Baribo, God, Zeri, the Nasa of Yad, the King, Adom, Sawney, Adara, Machibu, Tawara, River. That Dhamma Thiri, Dhamma Thiri Yara Bore, yeah. You then some Dangana dear Mino Minu letter, Mandri Dongi Yema Mela, Jiao Zhen Jiao Yari two Biro, Bidika Domo, Buddha Dara, that Dhamma Thiri, Biro, Pomono Jamne, she that Saudi, Palidoso, Oi Lise, Tangarazo, Mazet, Dau, Edaria, Pia Diari. พระองค์ขอได้อันใดมัดทาได้เตียรี่หมดโลธรรมศรีรีลูกขอได้ธรรมศรีรีไอ้อะไรที่ชื่อโคเลยเว้ยกว่าจะได้อเปมลาวูเนี่ยโหมอลาเฮ้ยอันนี้ตู้เลยตัวมอลาเฮ้ยเฮ้ยลูกเอลูลีมาฟงดีอาโฮอยู่ลีนะเว้ยเนาะเอ๊ะ ญาติญาติแกเล่แท้เอดลูพระมุนุเพเมียนมาနိုင်ငံကအိန္ဒိယရဲ့အရှိဘက်ဆရာပွန်းတဲ့နေရာရဲ့အရှိဘက်ကြတာပေါ့အရှိဘက်ကြတော့ရန်ကုန်နားလေးတဝက်ကအဲဒီတော့ဥက္ကလတိုင်းလို့ခေါ်တယ်ဥက္ကလတိုင်းဥက္ကလဆန်ဘုတ်အဲဒီဥက္ကလဆန်ဘုတ်နေတဲ့ဘုမုန်တို့တဖုတ်တာဗန်လိကညီကိုနှစ်ယောက် ကုန်းနေရီပေါ့သူတို့မြန်မာနိုင်ငံကရစီတွေဝဲသွားလေနဲ့တင်းသွားပေါ့ဒီမော်နဲ့တင်းသွားဟိုကြတော့ကလကတ္တနားလို့ရောက်တဲ့ခါကုန်းမော်တင်းလှဲရီနဲ့ရောက်တာလှဲရီနဲ့ရောက်တယ်မြတ်စွာဘုရားတခင်အဲ့ဒီအချိန်မှာဖျားပြစ်လို့48ခုနှစ်ရဲ့မြောက်ရောက်နေပြီလေ၄၈ခုနှစ်ရဲ့မြောက်အနတ္တတတတဟဖျားတခင်တရားမဟောသေးဘူး၄၈ခုနှစ်ရဲ့မြောက်ဖလားသမဘာ ဆောင်းဝင်စားဖိုးဝင်စားနေတာဝင်စားနေတဲ့နေနာအဲ့နာရောက်တော့လူလူကလည်းလှဲရီနဲ့ကုံရောင်းကုံဝဲသွားကုံရောင်းကုံဝဲသွားတော့အဲ့နာရောက်တော့လှဲရီကမောင်းမရဘူးလေငွားရီမောင်းလိုက်ရင်နောက်ချောင်းနဲ့ပိတ်ကန်ဒီဘိုးတွေဘေးယုံတော့ကျုပ်ကုန်အဲ့လိုနဲ့လှဲရီမောင်းမရသဖြင့်တော့ဟာတခုခုဖြစ်ပြီးနတ်ဒီစိတ်ဆိုးလို့နတ်ဒီပြူအဲ့လိုစာဖားတော့ นักไก่ท่าราเว้เบเนลงลงสรอุ้มวยไม่เปียวเว้นี่โทนัดดิปูโซอะเดนัดโตจตุปิหมาปิมามีตามดอดะสะลุมีตาเนี่ยชื่อเองตีขันมาจตุเค้าเรารู้โหปิมาราไม่ใช่หรอกเอ้อนี่กัญญามาเปียจตุเลรี่ม้อมไม่อยากรู้ลูกเอลิเปียวรอเอรี่ นัตตาติยอกกะกูเรียนปะพี่รอจนุหานัตตาบาตินุเนี่ยอะเยมวงอะรวงอ่ะไม่สวยตังเงินจีนสวยမျိုးดอเรเอริไม่สวยตังเงินจีนตังเงินจีนกูหอรีนารีเมลิ้นลุ้มเมนชีเลิ้นลุ้มเมนออกญัสวาพะยาติกินชีเดพะยาเนี่ยตุ้ยบุสุราเคยเนี่ยเมนุญัสวาพะยาติกินสีตั้วพี่รอผู้จาปานาเรมုံลีริ ပစ္စည်းလေးတွေလှူရတန်းညာမင်းတို့ဒါမှဘဝတန်တရာအကျိုးပေးမယ်လို့ပြောတော့သူတို့ကကောင်းပါပြီခင်ဗျာကျွန်တော်တို့
เออไม่ติดหรอกว่าสุเรบิ่ดอเมษาพญาทะคินสิตั้วตั้วพี่รอตรุบ้าละเรมุ่งนี่หลู่เรหลู่เรเมษาพญาทะคินแลลิเซนเนี่ยโกยะสมสาเวนี่ล่ะเอ้อดุรุมุ่งนี่หลู่ดอมุ่งนี่สาสาพี่รอแก่ๆๆเมนุเอ่อพุทธานตรณังเกสามิธรรมานตรณังเกสามิณคุโซจาสุ โซจาเลยโพธันตรณังเกสามิพระครูกวยบายิธรรมันตรณังเกสามิเตยครูกวยบายิตังฆันตรณังเกสามิรอไม่สู้อะไรถวยวาสิกตรณะกงนูขอเลยตรณะกงนับบ่ไอ้รอตังฆารอพุ่นนี่ตบ้ามาไม่ရှိได้อูตบ้ามาไม่ရှိได้ไอ้ด้วยตังฆันตรณังเกสามิสู้ลงไม่อยากไม่อยากรอตูอ่ะ 2 เจ็งเมโพธันตรณังเกสามิธรรมันตรณังเกสามิ2เจ็งสู้ไปแล้วตรุแก่เมนุเปลี่ยนย่ารอบ่สรอ ตะบี้รอรู้ตะตะลงกู้กวยผู้ยาลีตะคู่เบ้บ่าวผะฮะอะไรญีกูเนี่ยวก็ช่อกเดดาเนี่ยญีกูเนี่ยวก็มินุตะตะลงกู้กวยผู้สวยเนาะกว่าสุดาดิโลกองปวดเนี่ยซอพะดิโลเลกองปวดรอดิเลยเนี่ยไอ้ดอตะเป็นเลรีบาล่ะย่อหารีตะเป็นเลรีสั่นหนอบ่กว่ามินุกู้กวยจ้าสุดาดิโลแลวนตาอายาเนี่ยยูล่ะจ้ะ เอออินเดียกะละกะดานาไอ้น่ะเบงกลาแท้สิบ่กูคิดซะวินเนาะไอ้น่ะดิแม้กุนนี่ย้อมเวไปรออินเดียก็กุนนี่เวลาแกตรุติมอรีเนี่ยเปลี่ยนล่ะดิองค์กลาจาได้อาคาจาတော့องค์กลาเป็นพยัญญะตะพุทธะเนี่ยบาลีก็ญีกูเนี่ยเอาพะย่ะสันโนรียะล่ะตะเรดาเรซีรีบ่สันโนซีรีเนาะ พระอาจารย์นอริยาล่ะเรสิจุเมဆိုပြီးတော့เอ่อစေတန်းတထောင်နဲ့စီးပြီးတော့ကျိုးတယ်စေတန်းတထောင်နဲ့စီးကျိုးပြီးတော့အဲ့ဒီဓာတ်တော်ကြီးစီးလို့တော်ကြီးကိုသူတို့ကပြင့်တယ်စေတန်းတထောင်နဲ့စီးကျိုးတဲ့နေရာကိုဖရာတည်တော့ဘုဒ္ဓထောင်ဖရာလို့ရောက်ဖူးကြလားဟေးအေးအဲ့ဒါဘုဒ္ဓထောင်ဖရာဆိုတာအိန္ဒိယကဘုဒ္ဓထောင်ဖရာဆိုတာအိန္ဒိယကဘုဒ္ဓထောင်ဖရာဆိုတာအိန္ဒိယကဘုဒ္ဓထောင်
ဆန်တော်ရီရလာအဲ့ဒီဆန်တော်ရီယူလာတဲ့နေရာအဂလာကြတော့အိုင်နာဆင်းတဲ့နေရာစေတန်းတဲ့ထောင်နဲ့ကျူတဲ့နေရာပြီးတော့မှအဲမွေးနတ်ဒီအဘွယ်ငပြောပဲရီတင်းနတ်ဒီမွေးပြန်ဟောအရှင်နတ်တို့ပြမာတို့တို့မြတ်စွာဘုရားတခင်ရဲ့ဆန်တော်ရီရလာတယ်အဲ့ဒီဆန်တော်ရီဘယ်နေရာမှာ ซีรีเตยามเลยหลุมีดาเอนัตติเตยามารีกูมีเดเนี่ยนัตติดีเนี่ยสู้จะบ่าวลาจะบ่าวหลุပြောတဲ့နေရာကိုสุลีพะยาหลุยောက်ผู้จะลาเอเอเจียงกูแมสุลีซะนัตติเตยามารีกูสุไคนาสุပြီးတော့มีดาจะโดดิสันโนรียะลาเดเอรี่สันโนรีเบเนีย ဖျားတရားမလဲဆိုတော့အဲ့ဒီဖျားတရားပဲနေရာကိုနတ်တွေပြမာတွေကဟောဒီနေရာတဲလို့ချူတကုံဖျားတဲတဲ့တောင်ထိပ်လေးပေါ်ပြတယ်အဲ့ဒီတောင်ထိပ်လေးပေါ်မှာချုံမုတ်လေးသုံးခုရှိတယ်ဘာသုံးခုရှိတော့ဟေ့ချုံမုတ်သုံးခုချုံမုတ်သုံးခုကိုပါဠိလိုတိဂုံမလို့ခေါ်တယ်တိဆိုတာသုံးတိလို့တတ္တရာလို့တရီလို့ အဲ့ဒီသာသုံးခုံမချုံတိခုံမချုံမုတ်သုံးခုချုံမုတ်သုံးခုဆိုတာရှင်းဒီကဘာမဲ့ပွင့်တဲ့ကကုတံဖရာခေါနာကုဘုရားကတ္တဘဖရာသုံးစုပွင့်ပြီဒီကဘာမဲ့ဖုံမုံတို့ဖရာဆိုရင်တော့လေးစုတော့အဲသုံးစုပွင့်တော်မူလို့အဲ့ဒီသုံးစုရဲ့ဖရာပရိနိဗ္ဗာန်ဆံသွားတော့သူတို့ရဲ့ ဓာတ်တော်ဒီအယုဓာတော်ဒီကိုဒီနေရာမှာကကုတံဖရာချုံမုတ်တစ်ခုဖြစ်နေကောနာကုံဖရာကတ္တဝဖရာအစတော်ကတော့ဇီရီသုံးခုပေါ့နောက်ကြတော့ကြာတော့ကျိုးပြက်ပြီးတော့ဂုံသစ်ပင်ချုံတော်တွေပေါက်ပြီးတော့ချုံမုတ်သုံးခုဖြစ်နေတိဂုံမှာချုံမုတ်သုံးခုအဲချုံမုတ်သုံးခုနေရာမှာအဲ့ဒီနာလီမင်းတို့တဲကြလို့နတ်တွေပြမာတွေကပြောတယ် ပြောလို့မလို့အဲ့ဒီနေရာဖရာတဲတော့တိဂုံပါဖရာတိဂုံဖရာ
ตีกงโหชวยเล่แช่ภิรชวยตีกงโหขอจ้าชวยตีกงสร้าชมบุตรงกูพะยาดีล่ะเฮ้โพธิธรรมพะยาสร้าบาลุรงสิตานตะทองเนี่ยซี้จูโลไอ้นี่เนี่ยโพธิธรรมพะยาสุเล่พะยาก็บาเรรงสุเล่พะยาก็นัดติเปมาริโก เบเบเนียเมพยัญเตยามเลสันโนรีทาปนาพยัญเตยามเลลุสุจาบาลีลุโยเรเนียมุลุเอรากูบาพยาไดรงสุลีพยาชวยระกงพยาสรากะรอบาไดรงนัตติเปมาริกะชုံมุตงกุเนียลีชုံมุตงกุโซยีมากอกกุตังโกนะกงกัตตะปะเอริพยาตงสุเยดัดดอรีกูทาปนาภิรทาเร พยาตงสุเนียจาลุงมุโลเนบองจาลุเอราชုံหน่วยฤทธิ์ภิกษุมุกลีตงสุภิกษุไอ้ดอกกบาบองตะเต็งอเปมลาเรนีเกบาเรรงเสรีดองเสรีดองไอ้กูตะคู่หลู่ตันเนี่ยกบาบองตะเต็งอธิอเปมลาเรนียะเดหอกล่ะเฮ้ ပြီးတော့ชวยระกงนูสุณีรูโบธะทองนูอาจารย์แลปาบีเนาะเอ้เอ้ดุโลชี้ๆတော့ปกโกรีမြန်မာနိုင်ငံမှာရောက်လာဒါဖမုန်းတို့ကဖမုန်းတို့ဗမာနိုင်ငံမှာဖះမပွင့်မိမယ်လို့ဖះပွင့်တယ်လို့ပဲညှက်စွာဖះတခင်ရဲ့အငွေနှစ်ဇီရီတော်တွေ၅စုအပြည့်စုံရှိတယ်เนาะအားသူဆန်တော်တွေလည်းရှိ ဘုရုပါရသီရီဆိုတဲ့ခြေတော်ရာတွေလည်းအများကြီးရှိအဲဘုံဘုံတို့ဖြင့်ဘမောတိုက်သေးတယ်မဲ့အခုဇီရီတော်တွေရှိတယ်အဲလိုဇီရီတော်တွေဖူးမြဖူးရတဲ့တွေ့ရတယ်မြင်ရတယ်ပူးကိုရတယ်ဆိုတော့ဒုက္ကံကောင်းတယ်ဘုရားသာသနာတော်နဲ့တွေ့ရနေတယ်ဆိုတော့ဝါမြဝါနာရှိကြနော်ဝါမြဝါနာရှိကြပြီးတော့ကြတော့ခုခင်မဲ့ကြောက်နေရတာကိုပြေရောက ဟုတ်ကဲ့မဟုတ်လားကြောက်ပါတယ်မဟုတ်လားကြောက်ပါတယ်ကိုပြေရောဂါပျောက်တဲ့နည်းရလည်းပဲထရာတရားတန်ခါယရဏသုံးပါးကိုယ်ကစိတ်ကပူဇော်ရင်ကိုပြေရောဂါပျောက်သွားတယ်နော်ကိုပြေရောဂါပျောက်တယ်ကိုပြေရောဂါပျောက်တယ်ဘုံဘုံတို့ယရဏဒုဋ္ဌိမေရောဂါမနုဿဒုဗ္ဗေခာတိဝိဒံဗေယံ ခေပါမန္တရတာပေတိအဲရောဂါရောဂန္တရကအဲ့ဒါကဆိုကြီးကိုကိုပြေရောဂါဆိုတာရောဂန္တရကကြီးပဲအာမနုဿတဆေးတရေတွေဝင်လာတယ်အဲ့တော့ကုလူရောဂန္တရကတိဖြစ်လို့လူတွေသေးတယ်ဆိုရင်တဆေးတရေတွေကမြို့တွေကြီးရတယ်ဝင်လာကြအဲသူတို့ကနေပြီးတော့ကြိုက်သတ်သာနေဆိုရင်ဒုက္ခတွေရောက်တည်တယ် ထုတ်ဝေခန္ဓာကအစာတောက်တည်ရှားပါကုန်တယ်အဲ့လိုကတ်သုံးမဆိုင်ဖះရလက်တဲ့ဝေသာလီကြီးဆိုတာအဲ့ဒီဝေသာလီတိုင်းပြီမယ်ကတ်ကြီးသုံးမဆိုင်ပြီးတော့လူတွေသေးကြလူတွေသေးကြအဲ့ဒါလူတွေသေးရောတရေတွေတဆေတွေတရေတွေနတ်ကြီးကဝန်လာပြီးတော့လူတွေကစားကြတောက်ကြလူတွေထက်သေးနောက်တခါအစာတောက်တည်ရှားပါပြီးတော့ အစာငတ်ပြီးတော့သေးတဲ့လူနဲ့ဆိုတော့ပိုးပြီးတော့ကတိသုံးမှာဆိုက်ပြီးတော့ဝေသာလီပြီးဒုက္ခတွေရောက်အဲ့တော့မြတ်စွာဘုရားကယရဏသုံးဆိုတော့ယရဏသုံးမှာကိုယ်ဝစီကပ်ဘူးအဲ့တော့ခုဟိုတရားနာပရိသတ်တွေရောယရဏသုံးမှာဖះရပဲထားလိုက်ပါအောင်တော့ဣတိမိသောဘဂဝါအရဟံနမသမ္ဗုဒ္ဓော ဝိဇာသရဏတမ္ပန္နောသူကတော်လောကဝိတုအနုတ္တရောပုရိသဓမ္မသာရတိတထာဒေဝမနုဿနာဘုဒ္ဓောဘဂဝါကဲပရိသတ်ဆိုဤတမောအရဟံကျေကျေလေးဆိုအရဟံတမ္မတမ္ပုဒ္ဓောဝိဇာသရဏတမ္ပန္နောသူကတော်လောကဝိတု အနုတ္တရောပုရိသဓမ္မသာရတိတထာဒေဝမနုဿနာဘုဒ္ဓောဘဂဝါတစ်ခေါက်ဆိုပါဦးအရဟံနမသမ္ဗုဒ္ဓော
Vijasaranatambano Dugado Doka Vidu Anodaro Buridadamadarati Dada Divam Nodana Bodo Bhagawa Elusianana Yaranato Buye Yuvira Mure Le Yuda Le Yuda The Palasura Eri Yogari Gomjang De Lusuara Elube Pomonua Yaranato Yuja He So Chule Yujawa The Chuam Yujau Yaranato Yujava Kudiana Veda Jala He Bayu Yam No Yaranato Buye Yuba Yaranato Buye Meyahubia So Saoji Yuba How La He Elusauji, you have been a nadi and ya we eh, Ribogua, Kobe Yoga, Bejima, can we be? The Wamalae, Ada Kavada, the Bemarale, and ni Kobe Yoga, can we and ni Yavi, Alunadu, Yana Vreda, about Nanganu Nangana, about Durogano, Kavada, the Gala, Malo, Bemala, here. Sinurori, Dadu Ziri, Ori Nga Ziri, Bribova Ziri, Dama Ziri, Bada Ziri, Sura Ziri, Rori, Yugo Shiko Buzo Nanya Bazi, Shiko Buzo Nanya Bazi, Miro, Dadu Ziri, Ori Nga Ziri, Bribova Ziri, Dama Ziri, Usura Ziri, Rori, Yugo Nanya Bazi, Miro, Adero Higunanwa. Homom yo khwalai da mai da ba yarana to ko bi yoga bi ji ma kin we aw yarana to bi ko le ga ni nya yue pha tarase nai nya ba di ni nya yue pha tarase ta phin da ko bi yoga bi ji ma kin we a long no do da ga ma paw nai nga nu nai nga na paw du ro kaung nu chan nya ma ma chan nya da ra phin Nibang mebogo limianza, ya lue, ya lue, ya yiko, chicha bazi gongari. Sadhu, sadhu, sadhu. Sarafia hojaro mudi, tia gizanaro miau, najaja bidi nao. Dama buza utu wimiago, Sarafia yi kabia matasen, ana gudanya, ne? Tuzamo suzuro tue. Is that don't check ญาติพี่ป่าดิตุ๊ภิป่าล้วยพระตะบี้รอโยเตซวาชอกทะบาดิพระยินเนี่ยจิ้มบะเกดอตมะตะเวนมาคนเนี่ยตาตะมีอะเหมียก้องหมู่ป้องสุธุรังเกจาบาดอตมะปูซาอหลุวุฒุงเวเมียยาชิเกบาดิพระโทตมะปูซาวุฒุงเวเมียกูสารอพระอิกัปปิยะทันอันนันดุรันทาบาดิพระตานารอเนอัสสะติอมุเตเกษาเมียซาวยะยันอหลุชิโดคาตะเวน ကပိယထံညှို့ဆူတောင်းခံ၍သုံးဆောင်တော်မူပါဗျာဆရာတော်ရှင်သူပြကြီးဖေဟာတရားနာပရိသတ်များဤဒါနကုသိုလ်တိလကုသိုလ်ဘာဝနာကုသိုလ်စသောကုသိုလ်တော်များဓမ္မသဘင်ဖြစ်မြောက်ရေးအတွက်တူတန်းခဲ့ကြသောအလှရှင်များဤကုသိုလ်တော်များဒီပြတော်များတရားပွဲကျင်းပရေးကော်မတီနှင့်စကိုင်းနှင့်ယုတ်တန်လိုင်းဖော်ကျုံးတီဗီယုတ်တန်လိုင်းမဟာဘောဓိယုတ်တန်လိုင်းတို့မှယခုကဲ့သို့ထုတ်လင်းပြသနိုင်ရန် အားထုတ်ကြိုပန်းစီးပွားကြသောဝေယဝတ္တကုသိုလ်များစသည့်ကုသိုလ်တော်စုစုကိုဝမ်းမြောက်မှုမို့တာလူခေါ်ဆောင်နိုင်ရန်ဆရာတော်ဖျားကြီးမှရည်ရွယ်ထွန်ချအမြဝေပြီးတော်မူပါရန်ဓမ္မမေဆွေတရားနာပရိသတ်များကိုစားဖျားတပည့်တော်မှယောသိလေးမြတ်စွာတောင်းပန်လျှောက်ထားပါသည်ဆရာတော်ရှင်သူမြတ်ကြီးဖျားအာရည်သက်ရှာမှာဆိုရဲ့လိုက်ထူကြဆရာတော်တန်ဃာတော်ဆရာတော်အရှင်မြတ်ဖျား တပည့်တော်တို့သည်ကံကိုယ်၎င်းကံဤအကျိုးတရားကို၎င်းအီလောကကို၎င်းနောင်ဖြာမိတမလွန်လောကနောင်နောက်ဘဝကို၎င်းယရနာသုံးပါးဤကုံတော်ကျေးဇူးတော်တို့ကို၎င်း ယုံကြည်ကြပါကုန်၍တရဏဂုံသုံးပါးနှင့်တကွာမဝတိလကိုစောက်တည်ကြပါကုန်၏
Dina thao di bi nao. Siaro bhaya. Hoja ado. Siriro ngamyu. Dado siriro. Senuro. Horibin. Siriro ngamyu. Tiaro miyaku. Yudhiswa. Nakamata. Nalunta bhagu yi. Yaswabhya dakhen yi. Tiaro miyaku le. Dhamma siri anipyan. Luram buzo bhagu yi. Ikudo kamhu. Asuzu di. Neva nata. Neban chana alumha. Hodu. Pibadi pia. Igudo kanya. Neva maya de mi. Kavada dingala balo. Abebeji ma. Kimuya balo e. Neva mepugo. Chanyandara. Lule gugu. ยาเบียดีพยาอีกุโตกองหมู่อสุสุอีอโพภากะโกมีเกญภะเกญเสยาตะเคนเจซุชินโนอาละกองอโพภวาโรอาละกองยีมิตะเนอสุยะเมนุอาละกองมะเยตะเน Yama menu alagao. Nado the nin. The yamenu alagao. Kuzao na. Inzao na. Daisao na. Muzao na. Kamojao na isao na. Kamojao na jigo. Saulo ludan duado. Kamo menami alagao. Dadana rozao, namya nakao, na bongdu alakao, dungze debo, jinle guno, dadawa anandaru alakao, amya biu viva guni, amya biu viva guni, amya ya yui, kuse nebya, jamma, Chana Wanda Jadi Pibazi Gunari Alo Jaja Damia Amia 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 Yura Muya Vaguna Dadu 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 Alo Jaja Damia Amya, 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 Yura Muja Vaguna, Dadu, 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 Alo, Jaja Damya, Amya, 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 Yura Muja Vaguna, Dadu, Dadu, Dadu. Sisi ngaya, Buddha tadanan sidan tetetu, Tongyan yusubi, Dhammadhamen yodayan pshepadi. Dofyepadi, Dhammadhamen nayu kinyu nijakundo, Seharo shidumyan miyane, Dhammamiswe paunuga. Buddha tadanan sidan tetetu, Tongyan yusubi, Dhammadhamen yodayan bilong pujapayan, Tongman shatapadi, Seharo shidumyan dupya. Buddha tadanan sidan tetetu, Buddha Dadanam Siram Dejadu Buddha Dadanam Siram Dejadu Dadu, Dadu, Dadu Turozen, Dhammamishi Bhangnukhya Nephanya, Niye, Tala, Natao Nasatakuni ညခုနကွေးတယ်ယခုကဲ့သို့နှစ်တည်းဟူတရားလူတော်ဓမ္မတပင်ကိုဒုတိယနေ့ဖြင့်ဆက်လက်ကျင်းပမည်ဖြစ်ပါသည်။ဟောကြားမည်ဆရာတော်ဖျားကတော့ကျေးဇူးတော်ရှင်
अभिरजा मराठा गुरु तीर्गो सेरा फिया जी वेप्य पारे सौम्यो नायु किशो नंजा भाया नेवा क्यों म्यो नोजो अबारी कन्या यखु ठौलें प्याला गे बादो जाऊ डाइडी दाजी असुआ फे मा किमु चिन बादो निउ त्यासु दो धम्म तबिन गो अने ने अयया मा अम्या पिदु म्या किशु इन्यो ना जा नाइया बाजियान स्काई ने मा ये गु टीप्या ठौलो पूजो सुदान बादी